ဗုဒ္ဓဟောက်စာအကျဉ်သူကျင့်နေတဲ့မထေရတပါးကိုတောရဲမှာတွေ့ခဲ့ပါလေ။ဗုဒ္ဓမပြစ်ခဲ့ဘူးလား။ပြည်ကြီးမဟာမှာတောရခိုင်နေကုန်းရှင်တဲလာတာနဲ့အမျှကိုကိုယ်ကိုယ်ယုံကြည်မှုတွေမရှိတော့ပါဘာ။ကျွန်တော်ဒီဗုဒ္ဓဖျားရှင်ဤတားတော်သားနဲ့ဖြစ်တယ်။ငါမြေကိုအယူဝါဒကျူးရင် ထဲစားပြစ်မယ်။ထုံးမင်းမှာတင်းပေါ်ဖြစ်စီမဲ့လို့တင်းအသိထဲမှာတွေးထားဆက်မှာသတိဝင်စားမှာတားရင်အရှင်နဲ့လုံမပြူပါ။အင်အားချင်းတော့မရှင်းတာလား။ တော့ပြီတော့ညာအလိုမတွင်အားမပြူတာပါရှင်။ငါဖုံးစားတာခိုင်းတဲ့ခေဖြစ်တင်းတယ်မကောင်းတင်းကိုမွေးတဲ့အစ်တို့ငါပါစက်ပြတ်ခံပြီးတင်းဘဲဝင်ရမှာတင်းမသိနေစား။အနိုင်ရဲ့အရာသာအရှုံးရဲ့မြစ်သားရာသူတို့ငဲငယ်လေးတွေကထိတွေ့ခံစားဘူးရလိမ့်မယ်မှန်တယ်။ ဘဝဆိုတာတို့ပါရဲ့အမရဲ့လောဘဆိုတာအဆုံးသက်တာမဟုတ်ဘူးမိတ်တလားမိတ်ထုတ်မယ်ဝိတ္တဘဝမှာရှင်းတာမို့အတွက်အာနာရှိမှဖြစ်မှာကိုရခိုင်ကိုထီပါရဲ့သူဘသူမှအရှိမထားဘူးကွာ